အခုဗီဒီယိုကြည့်နေတဲ့ကျွန်တော်ရဲ့မိတ်ဆွေကရှစ်ဂျီနော်ဝါရိုက်တာကို portrait ရိုက်မယ် portrait ရိုက်တယ်ဆိုပြီးတော့ထင်နေတော့လားအဲဆိုရင်တော့ကျွန်တော်ရဲ့မိတ်ဆွေကြီးမားနေပါပြီဒီနေ့ဗီဒီယိုမှာအဲ့ဒါနဲ့ပတ်သက်ပြီးကျွန်တော်တရားလေးပြောပြသွားမယ်ပြီးတော့ရင်ကင်မရာနဲ့ဖုန်းတွေမှာအဲ့ဒီရှစ်ဂျီနော်ဝါကိုအမှန်တကယ်ဘယ်လိုရအောင်ရိုက်မလဲဆိုတာကိုပါကျွန်တော်ပြောသွားမှာပဲဖြစ်ပါတယ်ပထမဦးဆုံးအနေနဲ့လူတွေတော်တော်များများအထင်မှားနေကြတဲ့ portrait ဆိုတာကရှစ်ဂျီနော်ဝါရိုက်တာကိုပြောတာမဟုတ်ပါဘူး photography မှာဆိုရင်လူတွေကိုဦးစားပေးပြီးတော့ရိုက်တာကို portrait လို့ခေါ်ပါတယ်သူကနေသူရှေ့ပဲကြည်ကြည်နောက်ပဲဝါဝါရှေ့ရောနောက်ကိုပဲကြည်ကြည်လူတွေကိုရိုက်တယ်ဆိုရင်ဒါ portrait ရိုက်တယ်အဲ့တော့ portrait ဆိုတာဘာလဲသိသွားပြီဆိုတော့ရှေ့ကြည်နောက်ဝါဖြစ်တာကိုဘယ်လိုခေါ်လဲကျွန်တော် flint dance ရပြောရမယ်ဆိုရင်ရှေ့ကြည်နောက်ဝါဖြစ်တာကို shadow depth of fee ဖြစ်တယ်လို့ပြောလို့ရပါတယ်ကျွန်တော်ဓာတ်ပုံရိုက်တဲ့အခါမှာပဲဖြစ်ဖြစ် video ရိုက်တဲ့အခါမှာပဲဖြစ်ဖြစ်ကျွန်တော်တို့အနောက်ကဝါနေတဲ့ဒီ background ဝါနေတဲ့အလုံးကြီးတွေကိုကျွန်တော်တို့ကဘိုကေလို့ခေါ်ပါတယ်အဲ့တော့ shallow double fee ဆိုတာကရှေ့က subject ကကြည်နေပြီးတော့အနောက်က background ကြီးကဝါနေတာကိုပြောချင်တာပေါ့တကယ်လို့ရှေ့က subject ကိုအနောက်က background နေကိုကြည်လင်ပြတ်သားစွာရိုက်မယ်ဆိုရင်တော့ deep focus လို့ခေါ်ပါတယ်အဲ့တော့ကျွန်တော်ရဲ့မိတ်ဆွေက portrait ဆိုတာကိုလည်းသိသွားပြီရှေ့ကြည်နော်ဝါကိုဘယ်လိုခေါ်လဲဆိုတာလည်းသိသွားပြီဆိုတော့ကျွန်တော်ကင်မရာတွေနဲ့ဖုန်းတွေမှာအဲ့ဒီရှေ့ကြည်နော်ဝါရအောင် shallow double fee ဖြစ်အောင်ဘယ်လိုရိုက်မလဲဆိုတာကိုကျွန်တော်ပြောမှာပဲဖြစ်ပါတယ်ရှေ့ကြည်နော်ဝါဖြစ်ဖို့ကကျွန်တော်တို့ရဲ့ကင်မရာနဲ့မဆိုင်ပါဘူးကျွန်တော်တို့ရဲ့ကင်မရာရဲ့အရှိန်မှာတက်ထားတဲ့ကျွန်တော်တို့ရဲ့ lens နဲ့ပဲဆိုင်ပါတယ်ကျွန်တော်တို့ဝယ်လိုက်တဲ့ lens ကအပါချာကိုကြည်ကြည်ဖွင့်လို့ရတယ်ဆိုရင်ကျွန်တော်တို့ရှေ့ကြည့်နောက်ဝါရိုက်လို့ရပါတယ်အပါချာရဲ့တန်ဖိုးကို f နဲ့သတ်မှတ်ပါတယ်အဲဒီတော့ကျွန်တော်ဒီဗီဒီယိုမှာ f ဆိုပြီးတော့ပြောလိုက်ရင်ဒါအပါချာပါပဲရှေ့ကြည့်နောက်ဝါရဖို့အတွက်ဆိုရင်ကျွန်တော်တို့ရဲ့ lens မှာပါတဲ့အပါချာကအနည်းဆုံး f 2.8 လောက်ထိရှိတင်ပါတယ်အဲ့ဒီထပ်ပို့ပြီးတော့နည်းရင်ပို့ပြီးတော့အဆင်ပြေပါတယ်ဥမာထားပါတော့ကျွန်တော်တို့က f2 f1.8 f1.4 ဒါဆိုရင်ကျွန်တော်တို့ပို့ပြီးတော့ဝါတဲ့ background ကြီးရလာမှာပါအဲ့ဒီတော့ shallow depth of fee ရှေ့ကြည့်နောက်ဝါရိုက်တော့မယ်ဆိုရင်ကျွန်တော်တို့ရဲ့ subject ကိုတိကျ focus ထားမယ်ပြီးတော့ကျွန်တော်ကင်မရာကနေပြီးတော့အပါချာကိုအကျယ်ကြီးဖွင့်လိုက်မယ်အပါချာကိုအကျယ်ကြီးဖွင့်လိုက်တဲ့အတွက်ကြောင့်မလို့နေရောင်ထဲမှာဆိုရင်ကျွန်တော်အလင်းတွေအများကြီးဝင်လာလိမ့်မယ်အဲ့ဒီကြောင့်ကျွန်တော်ဘာလုပ်ရမလဲဆိုရင် shutter speed ကိုတင်ရမှာပဲဖြစ်ပါတယ်exposure triangle ကိုနားလေတဲ့လူတွေကိုတော့ထွတ်ထွတ်တူပြောပြစရာမလိုပါဘူး shutter speed ကိုတင်တဲ့ဟာကကြတော့ဓာတ်ပုံသမားတွေကိုကျွန်တော်ပြောတာပါကျွန်တော်တို့ video ရိုက်တဲ့လူတွေကတော့ shutter speed ကိုသွားပြီးတော့တင်ရင်နိုင်တင်လို့မရပါဘူးဘာလို့လဲဆိုတော့ shutter resolution နေလို့ပါအဲ့ဒီတော့ကြောင့်မလို့ကျွန်တော်ရဲ့ comment ထဲမှာဘယ်လိုလုပ်ရမလဲဆိုတဲ့ video လေးကိုကျွန်တော်ပြောပြပေးထားပါတယ်ဒီ video လေးပြီးရဲ့အခါကျရင်အဲ့ video လေးကိုသွားကြည့်လို့ရပါတယ်အဲ့တော့ခုနကကျွန်တော်ပြောခဲ့သလိုပဲရှေ့ကြည့်နောက်ပါ shallow depth of fee ရဖို့ကကျွန်တော်ရဲ့ကင်မရာထက်ကျွန်တော်ရဲ့ lens နဲ့ပို့ပြီးတော့ဆိုင်ပါလေ။ပါချာကိုအကျယ်ကြီးဖွင့်မယ်။ပြီးတော့ရင် exposure triangle နဲ့ကျွန်တော်တို့ theta setting ချိန်ပြီးတော့ရိုက်လိုက်တယ်ဆိုရင်ရပါပြီ။ကျွန်တော်ရဲ့မိတ်ဆွေကကင်မရာလည်းမရှိဘူးဖုန်းပဲရှိရဆိုရင်တော့ဘယ်လိုရိုက်မလဲ။ကျွန်တော်ဒီနောက်ပိုင်းထွက်လာတဲ့ဖုန်းတွေမှာဆိုရင် portrait ဆိုရင်မဟုတ်ပါဘူး။အဲ့ portrait ဆိုရဲဟာနဲ့လည်းရိုက်လို့ရတယ်။ကင်မရာရဲ့ lens တွေရလို့မျိုးဒီတဘာဝအလင်းရောင်တွေနဲ့လုတ်တဲ့ဟာမဟုတ်ဘဲနဲ့ဒီသူတို့ရဲ့ဒီနီးပညာနဲ့လောက်တာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ရဲ့ဒီဘေးနားမှာ HDR ပေါ့နော်တခါလေကြရင် smooth မဖြစ်တာဘာလို့ဖြစ်တတ်ပါလဲ iPhone တွေမှာဆိုရင်လည်းဒီ portrait mode မှာဒီ aperture number တွေကိုသွားပြီးတော့ကစားလို့ရတယ်အဲ့ဒီတော့ aperture number နည်းလေကျွန်တော်တို့ရဲ့ background ကပို့ပြီးတော့ဝါးလေဆိုတော့အမှတ်ထားပေးပါပြီးတော့ရင်ကိုအဆင်ပြေတဲ့အတိုင်းတာလောက်ဒီကစားပြီးတော့ရိုက်လို့ရပါတယ်ကျွန်တော်မိတ်ဆွေရဲ့ဖုန်းက portrait mode ဆိုတာလည်းမပါဘူးအဲ့ဒါဆိုရင်တော့ကင်မရာကို zoom ဆွဲလိုက်ပါ zoom ဆွဲပြီးတော့ရင်တော့ကျွန်တော်ရဲ့ subject နားကိုကပ်ပြီးတော့အကြက်ရိုက်လိုက်ပါဒါဆိုရင်တော့ရှေ့ကျင်တော့ဝါရလာပါလိမ့်မယ်အဲ့တော့ဒီနေ့ဗီဒီယိုလေးကကျွန်တော်ရဲ့မိတ်ဆွေတွေအတွက်ကြိုးရှိလိမ့်မယ်လို့ထင်ပါတယ်အဲ့တော့ကျွန်တော်ပြောခဲ့သလိုပဲရှေ့ကျင်တော့ဝါရဖို့ပါကျွန်တော်ရဲ့ကင်မရာနဲ့မဆိုင်ပါဘူးကျွန်တော်ရဲ့ lens နဲ့ပဲဆိုင်တာပါ lens ရဲ့ aperture နံပါတ်ကိုကျွန်တော်တို့နည်းနိုင်သမျှအနည်းဆုံးထားပြီးတော့ရိုက်ရမယ်ဒါဆိုရင်တော့ရှေ့ကျင်တော့ဝါရလာပါလိမ့်မယ်အဲ့တော့အားလုံးပဲနောက်ဗီဒီယိုမှာပြန်ပြီးတော့တွေ့ကြပါမယ်